ဆက်ပြီးတော့စူးစမ်းခဲ့တဲ့အချိန်ကတော့အသက်ရငယ်သေးရပါဘူး16 19လောက်ကဆက်ပြီးတော့ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်အဲ့ဒီကဆက်ပြီးတော့ဟိုတစင်လေးစီစူးစမ်းခဲ့ရတာဆိုတော့အမှတ်တရတွေရောအဲ့လိုစိတ်ညစ်စရာတွေရောပေါ့နော်ပျော်စရာရောအများကြီးရှိခဲ့တယ်ပေါ့ဒါပေမဲ့အခုချိန်မှာဒီကယ်ဒမီစုလေးရတော့တကယ်ကိုသမောပြည်ပြီးတော့အရင်အောင်ပြောပါမယ်အရင်ဟိုပျော်ပါတယ်ကြအတိုင်းမစားအတိုင်းစားမသိဘောเนาะတကယ်ဟိုဟိုပျော်ရွှင်ရပါတယ်ဟုတ်ကဲ့ဒီမှာလေးဟိုစစ်ဆောင်ကြတခုဖြစ်ခဲ့လားရှင်ဆိုလည်းမရနေဘူးဟုတ်ကဲ့အဲ့ဘောเนาะဒါပထမအဆုံးဒီ Forever Group ကနေဆိုရင်ပထမအဆုံးကြားရတူဆိုတော့အဲမောင်လေးညီမလေးအတွက်လည်းဒါโอ้조사시진네บ่เนาะดีไซน์ด้วยอ่ะนี่ดิเซ่นอกแท้ยุคชินนี่ย้ายปี้ออแกเนมิสุนี่เลยย้ายสิขึ้นมาเลยโนวาบ่โอ้ซะปี้ออ조사แก่ในฉิงก็แต่ยังไงตีอ่ะบ่อายุ16 19แล้วก็ซะปี้ออโอเคฮะๆๆไอ้เดียวซะปี้ออโอ้ดิเซ่นนี่สิ조사แก่ย่าราสรอกอำเภอตี่อ่ะริยออไอ้ลูกเซ่นนี่สายริยอบ่เนาะปျော်สายริยออายายชื่อแก่บ่ดาแม้ทุกฉิงมาดิแกเนมิสุนี่ย่าราตะเกยโอသမောပြည်ပြီးတော့အရင်အောင်ပြောပါမယ်။ဒီလိုမျိုးသတ်ကြတယ်ပြီးတော့ဟုတ်။သမောဆိုတဲ့ community ရရှိခဲ့တာညီမလေးဆိုတာဒီလိုပေါ့နော်။ဟုတ်။အဲတယောက်ဆောင်နိုင်ုံရဲ့လေကဟိုပါပေါ့။အရင်ဟိုတန်ဖိုးထားရယ်ပေါ့နော်။အနုပညာရှင်တိုင်းကတယောက်မျိုးစီသူ့မှာပါရမီရှိရယ်ပြီးတော့ academy ဒီတယောက်ဝိုင်းအနုပညာရှင်တွေရောတခြားအနုပညာရှင်တိုင်းကိုလေးစားအကြပါ။ငငယ်လေးရလည်းအနုပညာရှင်တယောက်ဖြစ်ချင်းခဲ့ရာဆိုတော့ဟိုအားလုံးကိုတန်ဖိုးထားပြီးလေးစားပါ။ကျွန်တော်ကတော့လည်းကဲဟုတ်ကဲ့ကျွန်တော်ကပရိုက်ပိုင်ဆိုင်ကြီးလေးဆိုတော့ဟုတ်အိမ်မက်လို့ဖြစ်နေရပါတော့အဲရွှေချိုးပေါ့အကယ်ဒမီအဲ့နှစ်ကတော့အကယ်ဒမီဘန်းကရင်လို့ခေါ်ခဲ့တဲ့နှစ်ပေါ့နော်အဲ့နှစ်တုန်းကလည်းမီပန်းရောင်လေးဝတ်ခဲ့ပြီးတော့ဒါအကယ်ဒမီဘန်းကင်ခဲ့တာဆိုတော့ဒီနှစ်လည်းအဲ့လိုဒါအကယ်ဒမီစုရရှိတာဆိုတော့12နှစ်ဒါကာလမှာပေါ့နော်အာဒါဟိုအကယ်ဒမီရရှိခဲ့တာဆိုတော့တကယ်ကိုဝမ်းသာခဲ့ပါတယ်ဝမ်းသာပြီးပါတယ်ချစ်ဆက်ပြီးတော့ဒီဥပညာလောကမှာနောက်ထပ်ရုပ်ရှင်အများကြီးဒီရိုက်ပါအောင်မယ်နောက်ထပ်ကိုနဲ့လိုက်ဖက်မဲ့ဇာတ်ကားတွေလည်းတခြားရွေးချယ်ပြီးပရိသတ်တွေကြီးလို့ကောင်းမယ်အနုပညာကြံမဲ့ရုပ်ရှင်ကားတွေကိုလည်းစူးစမ်းယူရိုက်ပူပါမယ်လို့ဟုတ်ပြောချင်ပါတယ်ပြီးတော့အပေးနေတဲ့ပရိသတ်တွေတယောက်ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့